มิงลาบาเปียตื้นเนี่ยอนิเชนเนี่ยมาจตุไล่ไปได้ทีนี้มาတော့ကျွန်တော်ကဒီညီလေးတယောက်မှန်ထားတာပေါ့เนาะဘလူးလေးပဲကအဝင်ကျန်လာချော်လာပြင်းလာဆိုတော့ကျွန်တော်ကဒီနေ့အဲဘလူးလေးပဲလေးကိုတောက်ပြန်มาဖြစ်ပါတယ်ဗျာဘလူးလေးပဲလေးကတော့လူတိုင်းသိရဲ့အတွက်ကြောင့်ပဲကျွန်တော်အရင်အကြောင်းတော့ဘာမှမပြောတော့ပါဘူးကျွန်တော်ကလည်းအရင်မှဆရာကြီးလည်းမဟုတ်ဘူးเนาะကျွန်တော်ဒီလောက်တက်တလောက်လေးနဲ
ตู้เยปะเลนตลอดเลยเหรอลีเลยเปียขนาดขนาดง่ายมั้ยสนตลอดเล่นย้อมเนี่ยเยียวิวบ่เปียตู้เยอนันลีอ่ะเหรอเปียโอ้บลูลีเลยสรแล้วเปียจะได้ตึกบลูบ่เนาะจนก็တော့เยอะมันตะเมียแล้วมุ้ยเนี่ยบ่เปียญีกูก็တော့ไม่ดีจนก็เยอะมันตะเมียแล้วมุ้ยเลยลูกกันซ่าเลยบลูลีเลยสรบูมุ้ยล่ะบ่เนาะအရာလာကတော့ on the road ရေကလေးနဲ့တောက်မယ်ဆိုရင်တော့နည်းနည်းလေး strong ဖြစ်တယ်ဗျ blended whiskey ဆိုတော့ကြတော့နည်းနည်းလေးတော့နည်းနည်းလေးပြင်းပါပေါ့နော် on the road ဆိုလို့ရှိရင်နည်းနည်းလေးပြင်းတယ်လို့ခံစားရတယ်ရေကလေးများများနဲ့တောက်မယ်ဆိုလို့ရှိရင်တော့ကွတိပေါ့ဗျာကျွန်တော်ကရေကလေးချင်းထည့်တာနည်းသွားတယ်ဗျဒီနေ့ကရေကလေးမိပြီးဝယ်ခဲ့တဲ့အတွက်ကြောင့်ရေကလေးတော့နည်းသွားတယ်ဗျချစ်ရဲ့ရေကလေးချင်းတောက်ရတာဆိုနည်းနည်းလေးပြင်းနေတယ်ဗျဟိုအရာခံပြီးတောက်ရတော့ရှာလေးနဲ့ချစ်ရဲ့ဆိုလေးတောက်လိုက်ဟိုတန်ကုန်တော့မကုန်နိုင်ဘူးဟိုနည်းရောတော့ကြပါလိမ့်မျိုးရှာလေးနဲ့တွတ်တူပြီးတောက်လိုက်ဈေးလေးခက်ပြဲစားလေးနဲ့တောက်တော့ဖီတမျိုးပေါ့နော်ဒီလိုရက်တရားပြလို့နင်းငယ်ဖွားတော့မကောင်းတဲ့ရက်တွေလည်းမဟုတ်ဘူးကျွန်တော်တို့တနေ့မှတစ်ပတ်လို့နှစ်ပတ်လို့လေးတောက်တာကောင်းတယ်ပေါ့နော်အဲ့လိုမျိုးလေးကျွန်တော်လည်းအကြောင်းကိုဥဥထားပြီးတော့တနေ့မှတစ်ပတ်လို့နှစ်ပတ်လို့လေးတောက်တာတော့ကောင်းတယ်ပေါ့ဗျာအရသာကပြင်းလားပျော့လားဆိုတော့ကျွန်တော်ပြောခုမှစတော့မယ်ညီလေးအတွက်ဆိုလို့ရှိရင်တော့နည်းနည်းလေးပြင်းတယ်လို့ခံစားရမယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့တောက်နေကြသူတွေအတွက်ကတော့အရသာအရင်မပြင်းဘူးဗျတငုံနဲ့တစ်ခါလဲไอ้ตะคอกงงไล่มาซะเลยเชื่อแล้วว่าท้องแท้มาที่ตั้นยောက်ตัวเลยเปียอย่าเลี้ยงอ่ะไม่สู้ไม่สู้เนาะ